ဒီလိုလူတွေရှိကြလား government high school ကိုလည်းဆက်မတက်ရှင်တော့ဘူးဒါမဲ့ high school level နဲ့ညီမျှတဲ့ certificate ကိုလည်းလိုချင်ရတယ်ဟုတ်ဒါဆိုရင်တော့ဒီဗီဒီယိုကသင်တို့အတွက်ပါပဲကျမကတော့ Alice ပဲဖြစ်ပါတယ် GED နဲ့သက်ဆိုင်တဲ့အကြောင်းအရာတွေကို knowledge sharing လုပ်ပေးသွားမှာပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ GED ဆိုတာဘာလဲဒီမေးဖို့ကိုပြောရမယ်ဆိုရင်တော့ GED ရဲ့အရှိက General Educational Development ဖြစ်ပြီး1942ခုနှစ်မှာပေါ်ပေါက်ခဲ့တဲ့ Education System တစ်ခုပဲဖြစ်ပါတယ် GED ကြောင့်သားပြီဆိုရင်တော့ GED ကဘယ်လိုမျိုးပေါ်ပေါက်လာခဲ့လဲပေါ်ပေါက်လာပုံကတော့ World War II ဖြစ်နေတဲ့ကာလအတွင်းမှာ American နိုင်ငံရဲ့အထက်တန်းရွယ်ရှိတဲ့ American ဆိုဂျာတွေကစစ်တပ်ထဲကိုဝင်လာရတာမို့စစ်ပွဲပြီးလို့ college တက်ရှိသူတို့မှာ high school အောင်ရှိတော့ပါဘူးဒီဟာနဲ့ပတ်သက်ပြီးတော့မှ American Council on Education အဖွဲ့နဲ့ US military တို့ပူးပေါင်းပြီးစစ်ပြန်ဆိုဂျာတွေအတွက်ရည်ရွယ်ပြီးပြုလုပ်ပေးခဲ့တဲ့ဆောက်ပွဲပဲဖြစ်ပါတယ်အခုဆိုရင်တော့ GED ကို American အရေးတခြားနိုင်ငံတွေမှာပါပြည်စုရနေပါပြီပြီးတော့ GED မှာလေ့လာရမယ့်ဘာသာတွေကတော့၄ဘာသာရှိပါတယ် Social Studies, Science, RLE and Maths ရော၄ဘာသာခွဲထားပါတယ် GED ကိုဘယ်လိုလူတွေကဖြည့်ဆို့လို့ရနိုင်လဲဆိုရင်အကြောင်းမျိုးမျိုးကြောင့် Government High School ကိုဆက်မတက်ဖြစ်တဲ့သူတွေအနည်းဆုံးအသက်16နှစ်ပြည့်ပြီးသားသူတွေအသက်16နှစ်မပြည့်သေးဘူးဆိုရင်တော့ကွန်ဆာဖောင်တင်ပေးရမှာပဲဖြစ်ပါတယ်အစိုးရကြောင့်ခြေတန်းကိုလည်းဆက်တဲ့တက်ဖို့တဲ့သူတွေအနေနဲ့ဆိုရင်တော့ preparation class ကနေစတင်ပြရမှာပဲဖြစ်ပါတယ် GED ကိုလက်ခံတဲ့နိုင်ငံတွေကတော့အများကြီးပဲရှိပါတယ်အဲ့ဒီထဲကမှ Australia, Canada, Japan, Thailand နဲ့ US နိုင်ငံတွေကတော့အဓိကနေနေပါတယ်ဒါအပြင်တခြားဥရောပနိုင်ငံများစုမှာလည်း GED ကိုလက်ခံနေပါတယ်ဒါပေမဲ့ကို6မဲ့ကြောက်ပေါ်မူတည်ပြီးဘာချမှုတွေရှိနေတာမို့တေချာ research လုပ်ပြီးမှ GED ဂျာနယ်ကို6လစေချင်ပါလေကိုသွားချင်တဲ့နိုင်ငံကလည်း GED ကိုလက်ခံတာတေချာပြီးဆိုရင်တော့ GED ဂျာနယ်ကိုစတင်6လလို့ရပါတယ် GED ကိုစတင်မဲ့သူတွေအနေနဲ့လည်း self study လုပ်ကောင်းမလားအတန်းတက်ရင်ကောင်းမလားဆိုပြီးတော့ဝေခွဲမြန်ဖြစ်နေတဲ့သူတွေရှိကြမယ်နဲ့တွေ့ပါတယ်ဆိုတော့ဒီလိုလူတွေဘက်ကိုလည်းတောက်တဲ့ဗီဒီယိုမှာဆက်ပြီးရှင်းပြပေးမှာပေါ့ဆက်လက်ထောက်ကြည့်ဖို့မမေ့ပါနဲ့နော်